လေးကတော့ကမ္ဘုံတော့ငပိရေးလေးပါပေါ့နော်။နည်းကမ္ဘုံတော့ငပိရေးလေးပါပါငပိရေးစတိတုစီကဒါဘာလဲမသိဘူးတော့စားတော့စားတယ်ဘာမှမသိဆိုကိုမဆက်အဲ့ဒါလေးရေမောင်လာဦးပြုတ်ပြုတ်ကလေးရေမြပြုတ်ကလေးရေအငပြောဘူးလေးကျမရဲ့နေမင်းရွတ်တဲ့တညင်းသေးလေးရေညောင်ချင်ဘူးလေးရေပေါက်ပန်းသူရွတ်ရှောင်ရွတ်ဆက်လက်ရွတ်ဦးစီနံရွတ်မုံငင်းဒါတော့အိမ်မှာချက်တန်ငါးချက်မှာဒါတော့ကံရိတာကဝယ်တဲ့ငါးခေါင်းအဲ့ဒါဘာကြတော့ဘူတီအာယုံမလီတီနဲ့ပကြွန်နဲ့အချစ်ရင်စားရောက်ချစ်စလို့ကောင်းလေးလို့ထင်ပါအောင်ပါဆော်လေးအာယုံမလီတီဟင်ခါပေါ့နော်ကျွန်တော်ရှိသေးတဲ့ဟင်းနေရလောစဲလူဆိုးလေးကိုရင်ကြည့်လိုက်ဒါစားမှာပါဒီနေ့ငါပြီးနေစားမှာပါမူးလိုက်တာနောက်ထပ် breakfast ကိုဘာမှမစားရသေးပါဘူးမြေကမနေ့ကတော့ interview လေးဖြေထားပါတယ်တမီးလေးဒီနားလေးလွတ်တယ်နော်တမီးဖြတ်ချင်ဒီနားလေးဖြတ်လို့ရဒီနားထိရတယ်မြေကမင်းတမီးတွေကတို့ကခေါင်းဆောင်မဟုတ်ရင်မရိုက်ဘူးဆိုလို့အဲ့တော့မစားမှာပါနင်းနောက်ဆောင်မှာလာမသိနော်ဘလိုလဲဆိုတော့မျိုးရဲ့သချင်းလေးပေါ့နော်ဟိုကအချစ်စားနော်ဟိုကတီးမြဲအရာမောင်ဒီခစ်ကလေးတွေပေါ့သူရေးပြရသချင်း for you ဆိုတဲ့သချင်းလေးကိုသူကမှလည်းဆိုပြခဲ့တယ်ဒီမကြခင်ပေါ့မကြခင်ရပိုင်းထဲမှာထွက်ပါတော့မယ်အဲ့တော့မနေ့ကအင်တာဗျူးလေးလမ်းကြုံလို့ဒီတိုက်ဆိုပြီးဖြစ်တယ်ကြာဘယ်တိုက်တော့မှလည်းမသိလားကြာတယောက်ပြီးတယောက်အဲ့ပါအဲ့ဒါငမင်းမမင်းရဲ့စာငရဏီပေါ်ပါလို့ဘုတန်ကအချစ်ဆိုင်ခမင်းကတို့ယူထားလိုက်မယ်ချဲ့ခမင်းရှော့စားမှာမလားသူကစားမှာမဟုတ်လေဆိုတော့ဖြေထားပါတယ်နော်ဖြေထားပါတယ်ဆိုတဲ့ခါကျတော့ကိုကလည်းအဲဟဲဟဲဟဲနိုင်ငံကျော်ကွီးဒါစားလိမ့်မတော့အဲ့တော့ကိုကဝမ်ကိုကိုကိုမျိုးရုံမကောင်းမပြောမိပါအောင်ကိုစိုးတာလေးရောရှိတာပေါ့တမလားအဲ့ဒါအောင်ดูเรียกบาเลยမျိုးကောင်းတဲ့ယောက်ျားနဲ့ရရသားနဲ့ဘာဖြစ်လို့မပေါင်းနိုင်လဲလို့ဇရိုက်ပဲလို့ဘာလို့ညာတော့ပေါင်းကြည့်ပေါ့ဟုတ်ပါလေအားပေါင်းကြည့်ပေါင်းကြည့်မတောင်းဒီမခုကတော့ကိုကသူ့ကိုတငယ်ချင်းခံနာရေးပြီးရဲ့ခါကျတော့ကို့သားရဲ့ဖေးရဲ့လိုပဲစိတ်ထားတွေးတာလေနော်ကို့အတားပဲကြည့်လို့မရဘူးလေအလကားနေရှောက်ပြီးသူများကိုဖောက်ကင်လန်လို့ရမှာမရတာဟုတ်တယ်မလားအဲ့တော့ตีจีนป้องจีมาจ้องตีอ่ะลูกพี่จ้องป้องจีป่ะล่ะมันจีนบาเปียจีนจะเป็นตะเกียงมูจีนจะมาแม่มึงงามพูดเลยเฮ้ยมันเลยตะดีอ่ะไล่ตาสายเมียงจ้อล่ะแท้ชิซาจีงาก้องๆครับน่าซากันมั้งมาช่วยหรอก็ดันแม่ซาเลยมาซ้อมในช่องอ่ะအမ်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 အမေထောင်းညာမပေါ့။ဟောဒီနေ့ထောင်းညာနဲ့ဟိုကနေကြော်တယ်။မုံညင်းတော့မဲ့ကြော်ရဲ။အဲ့တော့ကျမလေသူများမကောင်းဘူးလို့မပြောဘူးဆိုတာကဆိုင်မှာဇလန်တွေဟိုထဲမှာအပရမေမေထဲမှာရဲမှာ။အမလိုက်ခဲ့ပါလားအင်းတို့နဲ့။အမအဲကွန်းတွေပြင်ရပြီ။သူများမကောင်းဘူးမပြောဆိုတာသူများအင်းတို့ဒါစားနေပြီပြမယ်ပြမယ်ခဏရင်ကင်မရာလေးပြန်လဲလိုက်မယ်ကလားလားကိုဘလို့တော့ငါပြေးအဖေကပြောလားငါပြေးမမင်းငါနဲ့ချမောင်းရုံးနေတဲ့ဟင်းရယ်ပဲဟင်းပြီးတော့ကြာရှယ်ပါတော့ငါးကောင်းဟိုရှိမှာကအေးဖွင့်လိုက်ပါဟမ်ဟမ်ဟမ်ဘုရားအောင်စားချင်လိုက်တာကစားနေရမဟုတ်ဘူးလားရှင်ဆိုဒီမှာလဲအဲ့တော့အဲ့
嗯，你那撇开，把猪腊肉、把肉嘛撇开，滚出去吧。第二天再打呗，起来找，够辣的了，嗯。不过那高麦没发包，这个对就高麦里面发不出东西，全部晒出去嘛，是不？湖南那边全部晒了，你们发来的。嗯，对。牛肉么刚拿回来，哪有发哟？少嘞，少嘞。啊，牛肉么刚买的。还没有弄刚来过，奶奶说要的多啦。看这把菜，差不多跟咱俩真心有点棒。弟弟，你把别人拉开嘞？哟哎，他溜了，硬靠他我这边呢。哎妈，牛耶！哎妈，完了的，干嘛嘞？那要关系的喂？好点嘛？他们三比几六千六的工资追得的？哎妈，牛耶！哎，我干嘛嘞？那要问你呀？哎，这把修电多六千，哎，可能不用多他个嘛？现在可能你嘛着急用嘞？哎，我嘛在玩玩些，你嘛他个呀？你 six pack 喏嘞，三来比 six pack 哦。大概我玩一些，都陪人过来着，爸妈路嘞。咱们路现在办嘞好，他妈兄弟他们不，他妈不生下你一起嘛？他们啥不不生下你一起嘛？张超不不生下你一起嘛？可能有陪人啊，看那里几百把欧路，咱们路现在我话嘞，话里有多不一样嘛啦？好点啦，陪人啊，看那里几百把欧，他们多少呀？可能有三万多块钱，多少呀？可能可以考啊嘛啦？我讲你这欧路嘞。哎，你话怎么办呢？来了得啦，怎么啥打包呢？怎么我妈过，我妈不，没多啥被他了，没多啥我看那吃的路的啊，没多啥的眼睛，怎么我没看我没吃苦，对啦？哎，咱们没多啥的，哎，路的钱别多来开家路线，哎，没多啥没花路线，没多啥的眼睛没路的有嘞，都让没花家嘞，哎，没票票嘞路呗，没票票我阿龙吃的看嘞，没票票的眼睛没路的有没吃苦，哎，没票票嘞都眼睛的眼睛别来眼别多来开家了，怎么我话没花家？哎，我哦，以前的话叫了过来，哦嘿，都说钱叫了俺们爸呗，某人叫了俺爸你爸拉不说，没好不到耶，都说啥嘞？怎么我们吃的？怎么的啥干皮皮的呀？哎呦，我吃喏，哎，怎么啥嘞？啥干皮的呀？怎么拿来玩？后来怎么不老白嘞？新新姐姐变新变嘞，那么看，怎么是谁的表表？真是谁的？他们用的要得嘛？啥吧？真假也叫不啥？没吃的，那块的吃不吃不上。哎，看家了，怎么？哦，哎，不太给我讲表表了。没，我呢，哎呦，我的妈，苦的嘛没好了，包被子嘛没好了。不太给我他妈的呀！今天叫他们读我，那下又怎么红？没话讲了。哎，姐嘛，不太给我写了的 A 王 A 呀的，嗯。俺嘞英文都没有，不然嘞，这些去报我考研嘞还都没有，喏，还都没有，不然，可能他老话怎么了呗？他阿生你都没有，生你啥都没有，哎呀，谁搞你些事了？你打我了？去听啥嘞？不不不 ，A 话 A 呀么？俺嘞英文都没有，比如结果都没有，不然生你啥都没有，不然。零零年的毛啊毛年的零六，十股么股多嘞？钱里头去查没？你家这生里头去查没？俺少啥没？啊，来个月话吧。嗯，就这嘛。不来个月他妈的拿他们的牛子去耶？俺牛子里拿他们吧。哎呀，俺对俺拿来话了呗，没得底薪话了呗。哎呀，搞嘛？是现在么少？啊的，哎，弄个毕业生啊，还生毕业嘞？这钱啊，拖着嘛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 哈！哦，哇嘞，有些 video 啊，啊，这弄的来看家了，哇，他们也给我底价嘛标耶，底价标来就行，大家吃钱会别嘛走路嘞，第一代们亲戚的呀，今天他们走路行，伢子嘛伢来看家了，过来变不离啊，都不离过不离过，变不离啊，哎了没有，是吧？就先拖嘛吧，嗯，这嘛你啊，你来你问看咋去办？现在我先讲，哎嘛，你表演去哪？这嘛，过嘛时间，路遥过，还没去办。那么多路，那么先别了。这嘛，人家路高那么好，对嘛？这路又嘛又嘛好了。哎呀，俺们谁家都办了，好办，谁家办不了，有事别报。
ตัวจามไม่ติดด้วยเช่นมาเลยเส้นมาเช่นตาตัวยามแบบเป็นการช่างเนี่ยดูจางแล้วอยู่เช่นนั้นเขาเรียกว่าเราตู้เพจีโปไลเลยส่วนจม่าเนี่ยเอ็มมาจม่าเนี่ยเอ็งกูกำมาเลยเนี่ยเว้นนี่ละจม่าชุดเนี่ยตัวเนี่ยเช่นจม่าเล่าเล่าเดียเช่นที่เขาเรียกว่าจม่าประตูเนี่ยท่ามาเลยเช่นโนพีจีเช่นโนส่วนอ๋อแกฮอบบี้จม่าจันนายรู้เอ็งมัวสังไห้ยาลองฮ่าท่าไรเท้าไอเอ็งมัวสังไห้ยาลองเนี่ยกูตาวกูท่ามาละเช่นโนท่านเราจม่าสั้นเส้นเพจีจม่าตาวก็สั่งเลยยาวจ้าลิสมัยจม่าซาลีมีให้พัฒนาไปจ้าเคลียตุ้มยาปังบอมาทายไงวูทรายพาปังบอพาปังบอยาปังบอยาวจ้าลิเช่นเล่ไม่ยาวประตูปังบอเคลียชี้ยาเคลียแน่น่ะจม่ามาซีกันจะเดี๋ยวมีให้ตั้มมาทาละตีกันเนาะเราลาไปด้วยมาเลยมาเลยเราเคลียมวยเนี่ยสุดาเลยจม่าเปียบยามเนี่ยจม่าเราเคลียมวยเนี่ยสุดา investment ลงดามโหซีวาย investment ลงดามโหจม่าตาจม่าเราเชียนชาจุจุมาชาจุจุไอจ้าตาตุ้มชาจุเนี่ยเป็นสามสาวจม่าเชื่อไหมตุ้มตีได้ลูกกระโดดเรียนพันละกู้ตัวยาวอยู่บุรีเลยไหมไอ้หลุดตาทำอยู่ล่าเสียงเลยทำไมจะยิงดูเซฟูรุไอ้หลุดเท่ากันชาไข่เนี่ยชาไข่แม่เพื่อนมาจะมามาเปล่าตาทำมีเสถนาชิงจะมาไปเลยไหมจะมาอยู่ไหมตาทำมีอยู่หุ่นปี้ยังลูกเบี้ยสร้างแม่ทำมาจะมามาเปล่าพอตัวเขาเลี้ยงมวยเลยสว่าจะมาว่า CY investment ดับมาพูดกูเชื่อลูกกูรู้จักนกกูมวยท่าเลยเป็นเนี่ยเชนยันยันเชื่อสุดเลยเนี่ยลูกว่าแม่รู้อบิวสู้เอาแม่รู้มาตีลูกเชนลูกตัวลูกพี่ดารากูชาพูดจุ่มไม่ต้องสูบจานแล้วตู้บ้านเลยดูเลยเฮ้ยตาทำยังตีเดียร์น้องพี่เปล่าวันตาเราสิจ้าบอกทำไมซูจี้เหรอชาพูดจุ่มไม่ยอมเลยหนูไม่ปีบละปีนทะเลเดียวปีนยาเต็มปีเดียวหาเพื่อนเดียวลุงเนี่ยมุสินเดียร์นี่ยังดูบุญเนี่ยมาเชียงยันยันดูเชียงตัวเองเอาจ้าวไงตัวมีหมาตัวละกางช่วยหมาไปตัวยกขมาตัวปีหมาไปอ่ะขันซ่าได้ซันซ่าได้ได้ลูกเดียวว่าอะไรบ้างมาจะมาเราไม่เลยไม่เลยกูว่าจะเราจ้องดูท่าอะไรอย่างละลูร้านเนี่ยเอาลูกไปเลยอย่างละเตรียมละไม่เลยเช่นนี้เจ้าตุ้มยาซาตัวเลยไม่เลยตู้ยกตู้ยกเขาเข้ามาซาตัวเลยสวยสิ่งจะมาอ่านไม่ชิวชิชินเลยไปเออย้อนชนะไปแล้วจะกันดิกองอะไรหัวเว้ยอะเก่งดาวเลยอ่ะงั้นเองเก่งดาวเลยอ่ะเอ้ยงั้นเช่นเนี่ยฉันมองในวิจูชัดเด้ชมในดินเนี่ยว่าใจดินเนี่ยเห็นชัดเด้งั้นปีตู้เสียไม่อยากว่ามาโจไล่ผู้ไหนว่าตาในหัวเนี่ยมาโจไล่ไอ้แม่ดีบีวายว่าตาเนี่ยผมเนี่ยต้องเนี่ยโจข้ามไปก่อนมาอย่าไปงั้นปีชิงกูรีบวายแล้วมาแบบเออพี่ว่าจะน่าจะมา rabbit to rabbitagains to against ပြောချင်တာပါလဲဆိုတော့ကိုကလေးမွေးထိုင်တားပဲဖြစ်ဖြစ်သမီးပဲဖြစ်ဖြစ်ဘယ်သူမှဟိုဒီကိစ္စမပြောတတ်ဘူးပေါ့နော်အိမ်မှာလူကြီးလည်းမရှိဘူးပါကျမမှာအဖေအမေအတော်အပြိုကြီးတို့ဘာလို့ညာတို့ကျမတော်ပြိုကြီးကလည်းစုံသွားပြီအဲ့လိုညီမဘာညာအဲ့လိုကျမအတူတူနေတယ်ဆိုရင်တော့ကျမသားကိုကျမအိမ်မှာထားမှာပေါ့လာစားကူးရန်ကုန်လာလေလားအဲ့ကျမအိမ်မှာကျမနဲ့ကမ္ဘာလေးနဲ့ဝင်ကြည့်တာပြီးတော့တားသမီးဆိုတာကလည်းဒီဖြစ်တာသမီးရာဘိုးเจ้าနေလေကျမအိမ်ကလေးကအိမ်ကူကောင်မလေးသူ့နိုင်မမလို့လားပြောရဲမမလို့လားမန်းကြီးရဲ့ဘာမှလဲဘာမှရရပြိုင်မပြောင်းဘူးရဟမ်မပြရမှာရုပ်အဲ့လိုလေကျမအဲ့ကျမမင်းမကောင်းဆက်မမေကြီးဆက်ရိုက်ပြီးတော့ပါပလေမှာကျမသားလေးကိုကျမဘယ်လိုပြုစုပါလဲဆိုပြီးတော့အဲ့လိုဗီဒီယိုဖိုင်လေးတွေပဲတင်ပြီးတော့မှအိမ်မှာကလေးကိုဖြစ်ချင်တိုင်းဖြစ်လို့ထားရမှာလားပြောကြည့်ကြည့်ရင်းနဲ့ပေါ်သွားအောင်ဟုတ်တယ်မလားဟိုတားသမီးကိုတကယ်ချစ်တယ်ဆိုရင်ပြရလေလေ All ring ဘာကကုတ်ဖဲအပြဖဲအရလည်းဟင်ကျွန်တော်အပေါ်ဝတ်ဆိုလဲဆိုတာပေါ်ထက်ကုတ်ကเพฮาပြောရလဲငါပေါ်တော့တော်တော်များဝတ်ဆိုရလဲဖဲထဲပြောရလဲမသိဘူးအမလားကိုလားမသိဘူးအိမ်မားလည်းကလေးမရှိရလှုပ်ရှင်တာလှုပ်လို့ရပြီပေါ့လာနေပါလားအကူလားမလားလာနေပါလားကျမအိမ်မှာလှုပ်ရတာရှင်းရတာပြီးတော့အားနေမှာမဟုတ်တာကျမလှုပ်ရသေးတယ်ထမင်းစားတယ်အိမ်မှာလာရှော့လိုက်တော့အိမ်မားလည်းကလေးမရှိရလှုပ်ရှင်တာလှုပ်လို့ရရမလားလောကကြီးမှာလှုပ်ရှင်လို့ရှင်ကလေးရှိရှိမရှိလှုပ်လို့ရတာပဲမလှုပ်ရှင်လို့မလှုပ်တာ
မပြောကျမရွက်တက်တဲ့အထက်မှာမပါဘူးကျမကိုပြောလို့လေငါရွက်ပြီးတော့လုပ်လိုက်မယ်ဆိုရင်မှမပါဘူးသိလားသူများကိုရွက်ကိုပဲပယ်ရလေဒါလောက်ရမှာတော့အားရအိမ်မှာကလေးမရှိလို့လှုပ်ချင်တာလှုပ်လို့ရတယ်ပြတော့လည်းအကောင်ပြောပြောတာဒီမှာပါကိုပါကိုမှောင်ပြီးတော့ပတ်ပတ်ရတွေ့ရတွေ့ရမှာသမီးထမင်းလေးနဲ့ပြပါအောင်အာဘာရှိသေးဗိမချင်းမစားမနာဘာဖြစ်တယ်ညာဖြစ်တယ်ကျမကအဲ့လေမသူစားပြောပြီဘတော်ကောငါပြည့်ရတော့ရငါဟင်းငါတော့မျိုးတော့ငါစီးပြီတော့ဒီနေ့ဟုတ်ပါငါစီးအော်ကျမဟိုဘက်မှာတော့မပြောတော့ဘူးတခြားချင်ကျမပြောလို့ရှိရတာလေကျမနားလဲပေးတာခုနေကျမဘီယာရဲ့ရဲ့ကြောင့်ညာထားရကြည့်ပါလားကျမကိုတုတ်တော့မှာကိုက original ကိုကို့မကောင်းမြင်နေကိစ္စအောင်ဘယ်လိုမှလို့လို့မကောင်းမြင်မှာပါအဲ့ချစ်တဲ့လူတွေချစ်မသိမုန်းတဲ့လူတွေသူ့ခွင့်ရတဲ့လူတွေမုန်းမစေကိုကစိတ်ပင်ပန်းမှာဆိုလို့ပြောနေတာဒါမဲ့အမကြီးကြီးကျယ်ဝင်ပြောထားတာရှိသေးတယ်အမလေးလည်းပါလဲသူခင်မောင်ဟောင်းရဲ့အလုပ်တွေကိုတဲ့သူရောက်သူ့ဝါရဲ့ဝင်ရောက်စွတ်ဖက်လို့တဲ့ပေါ့နော်ဝင်ရောက်စွတ်ဖက်သေးတာလေအမလေးရှင်ထဲမှာပြောကြတာကလည်းအများကြီးမပြောတော့ဘူးသိလားကျမအလုတ်လုတ်တယ်လားမလုတ်တယ်လားဆိုတာကျမတငယ်ချင်းအပေါင်းအသင်းနဲ့သိရယ်နော်ကျမတငယ်ချင်းအပေါင်းအသင်းနဲ့သိရယ်ကို့ဟိုဘာလဲဒီကျမမင်းသမီးလုတ်တလုတ်ထဲလုတ်တယ်ဆိုပြီးတော့လူတွေကကျမကိုစီးပွားရေးမလုတ်တတ်ဘူးလို့ထင်ကြတာဒါပြီးတော့သိတယ်မလားဟိုအားတဲ့လုတ်ကိစ္စဟိုကွယ်ကျမကပေါ့နော်ဝင်ရောက်စွတ်ဖက်သေးတာတဲ့အလောက်မလို့အလောက်ဖြစ်သွားတာအလောက်တော့မဟုတ်လို့ရှင်တော့ยอมไม่ยอมจริงဖြစ်သွားမှာတခါတန်းပြီးတော့ဟွန်းညပြမယ်ဟာတိုင်းတားလန်ပဲဟွန်းဒါအဲရယုံနေသေးတဲ့ဘောချိတ်ပြီးရင်ဒါကငားနဲ့ချမောင်ဒါကငမင်းဟာဟဲ့အကောင်းလိုက်ဒါမင်းဒီအချိုလားလားသမီးအဲ့ဒါတော့လုံးပြီးတာတယောက်လုံးစကင်းနဲ့ပေါ့နော်ကြောက်တာငါလေးကိုတရားကအဲဘာကြီးလဲအဲ့ဒါဗာလဲငါငါအဲငါနာမည်တော့ဆက်ရှင်းပြီးွားရင်အဲ့တော့အဲ့ဒါငါနာဆိုလားဘယ်ကငရမ်းမှာတော့ချစ်ဗာလဲငါမြင်းအောင်ကတော့ပြောက်ပြီအဲ့ဒါမြင်းအောင်ကတော့ငါကိုငါကိုရှောက်ပါဘူးကကလေးသူလုံးမှာငါနမကကလေးအဲ့ကျမခါကြရင်လောကကြီးမှာလေထောက်ထားကျမလိုလူမျိုးလူတွေကလေမထောက်ထားမညာတာတက်ဘူးထင်တာတအားထောက်ထားညာတာတက်လုံးလုံးခက်နေတာထောက်ထားညာတာတက်လုံးလုံးမျိုးသိလိုက်ရတဲ့ဟာတွေကလောကကြီးမှာအများကြီးနောက်တစ်ခုကဘာလဲဆိုလူတယောက်ကမကောင်းမလားအဲ့ဒါကိုမကောင်းမကောင်းသွားလို့လို့မရအောင်သူကောင်းလာအောင်လို့ကိုကပို့ပြီးတော့ကောင်းမရတယ်ပို့ပြီးနားလည်းပေးရတယ်သိလားအဲ့ဒီဟာမျိုးမှာ limit ရှိရချို့ဟာတွေကစမအမြဲပြောလူတွေအားတခါချင်းဒစိမ့်တွေကိုတဲ့ပို့ခွန့်လွတ်နိုင်တယ်မိသားစုကိုတဲ့မခွန့်လွတ်နိုင်ကြဘူးတဲ့အဘာလို့လဲသလားဒစိမ့်ဆိုတာအပြင်မှာပဲတွေ့ရတာလေခဏပဲတွေ့ရတာသူတို့နဲ့သူတို့ရဲ့စကားမပြောချင်ကိုယ့်အိမ်ထဲမှာကိုပိတ်တကားပိတ်ချိတ်ဆိုနေလိုက်လို့ရတယ်လေဒီသားစုကိုမေးဘူးနှိမ့်စတူက24ခိုင်လို့အိမ်ထဲမှာနေနေရတာလေဥမာတစိမ့်တောင်တဲ့ကိုနဲ့မခေါ်ဦးထားပါတော့ကွာအဲ့လူကမျက်နှာစူပုတ်နေမခိုးရှင်းမှာအဲ့လိုဖြစ်နေမှလားရတယ်ကိုမမြင်ချင်းလို့ကြောခိုင်းပြီးကိုရင်ကိုပြန်လာနေရတယ်လေကဲမိသားစုဝင်ထဲမှာတယောက်ယောက်ကများရှင်တို့ကိုအဲ့လိုမျက်နှာစူပုတ်ပြီးတော့အဲ့ငိုင်းကမှငုတ်တုတ်ကြီးထိုင်နေရှင်တို့ဘာလုပ်မလဲအဝင်ကြီးထွက်ကြီးမှာဒီမျက်နှာကြီးရှင်တို့မြင်ရမှာရှင်သီးခံနိုင်တော့မလားအေးအဲ့လိုပဲသဘောမို့ဒါသဘောတရားပြောပြတာနော်အဲ့တော့ကျမကိုကျွန်တော်လည်းအပြင်းပြေမှာပေါ့ကျမလည်းအင်တာဗျူးမှာတစ်ချိန်လုံးဖြည်ဖြည်တယ်တချို့ကလည်းကိုယ်အမြင်နေကတ်နေတာအမြင်နေကတ်နေရသလားကတ်ပါကိစ္စမရှိပါဘူးကိုယ်ကအလားကိုယ်ပိုင်လောပိုင်ခွင့်နဲ့ကိုကတ်ကြရနော်မလေးကျွန်တော်ကအဲ့လိုတစ်ခါကြားလို့ရှင်ဟိုအញ្ញကောင်းနေဆိုလို့ရှင်အဲ့လူတွေကိုကျမပြောပြချင်တာအဲ့လူတွေပေါ့ဒီလူတွေပေါ့ပေါ့ဒီလူတွေကကိုယ့်ရဲ့အတင်းပြောဖို့ပြောပဲဖြစ်သွားတယ်အញ្ញကောင်းကိုယ့်ကိုယူကြည့်ပါလားအဲ့ဒါလေးပါတခွန်နဲ့ပေါ့နော်တံဝေကြီးလည်းရပါတယ်တကယ်တံဝေကြီးလည်းရတာအရင်ကလည်းအဲ့လို
နောက်ပေါ်မှာဖြစ်ချင်တိုင်းဖြစ်ပြီးတော့အရှိမဖြူစင်သူလေးဇက်ရိုက်တဲ့လူအဲ့လိုမျိုးလဲချွတ်လဲပို့ကြိုက်ကြတယ်ဒီလားအဲ့တော့တော်တော်များလဲကို့အပေါင်းသင်းထဲမှာလဲအဲ့လိုပါပဲဟိုတချို့ကလဲကို့ရဲ့ပွင့်လင်းမှုချစ်ကြတာမှန်ပဲတချို့ကြောင့်လဲတော်လိုက်ပါတော့မပြောပါနဲ့ဆိုပြီးထိန်းတဲ့လူတွေလည်းရှိတယ်အရှိမငုတ်တုတ်ကြီးပေါ့တော်လိုက်ပါတော့မင်းမျိုးအဲ့လိုတွေပြောရင်မင်းမျိုးလူတွေမုန်းလိမ့်မယ်မပြောပါနဲ့မင်းမျိုးရဲ့ကိုကမင်းသမီးလေမပြောနဲ့ဆိုတော့စင်ကြီးမဲဆိုပြီးပြောပြန်ရောအမှန်တရားကြီးပဲလေအမှန်တရားကိုဘာဖြစ်လို့များအဲ့လိုဖုံးကွယ်ပြီးတော့ဟန်ဆောင်ပြီးတော့ကွာလူဘွားတော်တော်လေးမှာတော့ခိုင်မှာကိုလိုလူမျိုးအများကြီးရှိပဲမအောင်အင်းနိုင်လို့ပြောလိုက်တဲ့လူရှင်ရှိမှန်းတစ်လုံးတရားပါအောင်ဤဝါလူတွေရှိမှန်းမတူရယ်ကြမ်းလိုက်ကြမ်းလိုက်မလာတော့ဘူးသမီးရဲ့ပြီးခဏနေတော့ဒစ်စကိုဖြစ်သွားအသွင်မရအောင်ချိုးလေးထွက်လာပါချိုးရအောင်ပြန်နေအင်တာဗျူးမှာတော့မှာကွယ်ဘလို့ဖြတ်ထားလဲဆိုရင်ငါနေပြီးရောက်တဲ့ချိန်မှာတားလေးရဲ့မမေနဲ့ကျန်ကိုပြန်လိုက်ခဲ့ပါလားတချံပြီးရောလေမလိုက်ဘူးတဲ့မီးပြက်လို့တဲ့မမေတို့ကမီးပြက်တယ်တဲ့ဆိုရအောင်အင်တာဗျူးမှာကြတော့မီးပြက်တိုင်းဖြတ်ထားဒီပြတာရွေးဖြတ်ထားလိုက်တဲ့ခါကျတော့မေမေနဲ့ရန်ကုန်မလိုက်ဘူးဖြစ်မဖြစ်သွားအောင်လားမသိမေမေနဲ့ရန်ကုန်မလိုက်တာရန်ကုန်မှာ나ကြီးစရာတွေသူ့တို့ကရှိနေသလိုလိုကိုယ့်အိမ်မှာတကယ်တမ်းကျမီးပြတ်တာကျတော့သူတို့အဲ့ဟွာကျတော့ဆန်ဆာမလွတ်လွတ်နေမှာပေါ့ဒီမီဒီယာမှာကျတော့ဆန်ဆာမလွတ်လွတ်နေမှာပေါ့အဲ့မီးပြတ်တာရွေးဖြတ်တာရယ်ကိုယ့်ပလုတ်တို့မေမေတို့ရန်ကုန်မှာမီးပြတ်တယ်အင်တာနက်လည်းနေတယ်အားကြောင့်မလိုက်ဘူးတဲ့တားလေဟိုတယ်မှာထားပါမယ်ပြောတော့မရတော့ဘူးအားနေနေပြီးတော့တရိတ်ဆန်ယုံတို့ပါတို့သူစားနေတဲ့ဂျပန်ဆိုင်ပေါ့အားလိုက်ဘူးဘဝိုင်းမှာတကယ်တော့ကိုဝါပြည့်ဂျင်းမိခဲ့ရတယ်လားအဲ့မှာလဲဆိုင်တဆိုင်ပေါ့ကွယ်တားနဲ့သွားစားရအောင်မီနူးလည်းမှာပါတာ A5 တဲ့ Wagyu A5 တဲ့ဩအေးတားလည်း A5 ကြိုက်တယ်ဆိုတော့ Wagyu A5 ဆိုမှာကျွလိုက်ကွာတကယ်ရောက်လာတာ A5 မဟုတ်ဘူးဒီလားဒါမဲ့လဲလေတားစားရဆိုတော့ကိုလည်းညိပြီးပါမပြောဘူးနေလိုက်တော့အဲ့တော့ရုပ်ကြီးကိုအားလို့ဂျင်းရုပ်ကြီးပေါင်နေလားမသိဘူးလို့ဒါပေမဲ့လဲအဲ့ဒီအချိန်မှာအဲ့ဆိုင်မှာသွားပြီးတော့သူတို့ခေါ်ဟဲ့နင်တို့ပြောတော့ကတော့ဒါက Wagyu A5 ဆိုဒါက A5 မဟုတ်ပါလားလို့ကိုကသွားပြီးပြောခဲ့ရင်မယ်လိုဒီကပြဿနာရှာသွားတယ်ဖြစ်ဦးမယ်အဲ့တော့နေထိုင်မယ်လိုဒီကဘာဖြစ်တယ်မယ်လိုဒီကညာဖြစ်တယ်မယ်လိုဒီကအဲ့လိုဖြစ်တယ်ဆိုမယ်လိုဒီတီးခံမျိုးချလိုက်ရတဲ့ဟာတွေကလူတွေကမသိတော့အဲ့မယ်လိုဒီဆိုတဲ့နာမည်ရှိနေလို့ကိုကလည်းတချို့ဟာတွေမျိုးချတီးခံလိုက်ရတာအဲ့လိုပဲမယ်လိုဒီမှာတားရှိလာတဲ့ခါကျတော့ပိုဆိုးသွားတာစားပါအောင်လားလို့လည်းဟုတ်ကဲ့စားပါအောင်အဲ့တော့လူတွေကမသိကြဘူးပြီးရှိတယ်လို့အင်တာဗျူးတွေဖြေရမလားမယ်လိုဒီနဲ့တော့မရိုက်နဲ့နော်မယ်လိုဒီကိုအလုံးမအပ်နဲ့တော့ကြာနေသူကသိရမလားမကောင်းဘူးလို့အင်တာဗျူးမှာမီဒီယာတွေမှာဖြေရင်အဆက်ကွဲမယ်အဲ့ဒါဘာလဲဆိုတော့ကိုကအလုံးလုံးတဲ့ဟာမှာကိုတာဝင်ကိုချီအောင်လုပ်တယ်ကိုဘက်ကမင်းသမီးတယောက်ကိုငားတယ်လူတယောက်နဲ့ခင်မင်းနဲ့ပေါင်းကင်းဆက်ဆံတဲ့နေရာမှာကိုဘက်ကမှန်ကန်တယ်တိကျတယ်ဆိုရင်ဘသူဘာပြောပြောဘာမှဖြစ်လာစရာအကြောင်းမရှိဘူးကိုလည်းကိုနဲ့အလုပ်တစ်ခုလုပ်တဲ့ဟာမှာအလုပ်တစ်ခုလုပ်တဲ့ဟာမှာကွာသူ့ဘက်ကသူပြောထားတဲ့စီးစနစ်တိုင်းတိတိကျကျလုပ်လို့ရှင်ကိုဘက်ကလည်းဘာမှပြောစရာအကြောင်းမရှိဘူးလေသူတို့ဘက်ကစီးစနစ်မကြလို့ကိုကပြောတဲ့အခါကျတော့ကိုကပြောတယ်ဖြစ်ကောအဲ့မှာအဲ့လိုလူတွေကဘာဖြစ်လဲဆိုတဲ့အခါကျတော့အဲ့ဒါလေအလုပ်လုပ်ဘူးတာမဟုတ်ဘူးတော့ရိုးသားပြောအတင်းတုံးမိတာအဲ့အတင်းကလည်းအဲ့လိုပဲအဲ့ရဲ့တယောက်ရဲ့မိကစီအကိုသူ့အတင်းလာတုတ်တော့ကိုကလည်းအံ့ဩကြီးပေါ့ဟဲ့ तू ကအဲ့လိုလူစားမျိုးမဟုတ်ပါဘူးပေါ့ဆိုပြီးတော့ကိုရဲ့ရှေလျားမှုကြီးစိတ်ရှင်းမှုကြီးပြပြမယ်အပါအတင်းပြောမှတမန်သားအဲ့တယောက်ကပေါ့ကွယ်အဲ့တယောက်ကပေါ့အဲ့ဘသူနဲ့ပါပါပါဖြစ်နေရယ်ပေါ့ဆိုချင်မှာကိုကလည်းအဟဲအံ့ဩဟဲ့မဟုတ်တာလေပေါ့အဲမဟုတ်တာလေပေါ့ဘာညာဆိုတဲ့ခါကျတော့ကိုလည်းမနေနိုင်ဘူးတလားအဲ့တယောက်ကိုတွေ့ချင်မှာအဲ့လိုရောလို့ပြောတယ်ပြောတယ်ကြားတယ်လို့အဲ့မိကစီအပြောရလို့တော့မပြောဘူးပေါ့ကွယ်အဲ့ဆိုသူ့မိကစီအပဲပြောတာဟုတ်ဆိုတော့လေအဲ့လေ तू ကမဟုတ်ပါဘူးဘလို့ပါလဲဟုတ်တယ်မျိုးလက်ထင်ပါတယ်လို့မာအဲ့လိုစားမျိုးမဟုတ်ဘူးလို့မျိုးစိတ်ထဲမှာတမျိုးဖြစ်သွားတောင်းမှန်တယ်နော်လို့မျိုးစိတ်ထဲမှာတမျိုးဖြစ်သွားလို့တကယ်တော့ကိုကတောင်းမှန်စရာလည်းအကြောင်းမရှိဘူးကိုနဲ့ဘာမှမဆိုင်အနေသားယူကိုကကိုစိတ်ထဲမှာထင်အောင်ထင်မှာဖြစ်သွားတဲ့ဟာကိုကတောင်းမှန်မိတာရှေလျားမှုကြီးပေါ့ဟဲ့ तू မရဲ့ရှေလျားမှုကြီးပေါ့အဲ့မှာပြီးလဲပြီးတော့အဲ့အမျိုးသမီးကဟေးကို तू နဲ့လည်းဟို तू နဲ့အလုပ်လုပ်ဘူးတယ်ကွာအလုပ်တော့လည်းဘာမှပြဿနာမတက်ပဲနဲ့အဲ့ तू အကြောင်းပြောတဲ့ဟာကိုသူကပြောပြန်ပြောမိတယ်ပြောပြတဲ့အခါကိုသူကနောက်လူတွေရှောက်ပြောတယ်မလို့ဒီအလုံးမလုံးတော့မကောင်းပါညာပေါ့တကယ်ဟုတ်လဲဟုတ်တာလည်းမဟုတ်သူလည်းတကယ်ကြိုက်ခဲ့ဘူးလားဟာကြီးပေါ့စဉ်းစားကြည့်နောက်တစ်မှာသိရကိုလည်းအာ live ပြန်ပြောတာ
အဲ့ရှင်းရှင်းပဲကိုဘကမှန်တယ်ဆိုလို့ရှိရင်အေး तू ပြောတာကြားတာမပြောဘူး तू ဖြစ်တာကြားတာမပြောဘူးချစ်အဲ့ तू ကိုအကြောင်းလိုက်ပြီးဘွားစာကျဲပြောထားတာဝဲ तू နဲ့အနီးကလူတွေကပဲကိုကိုဒါပြောသွားတာနေထိုင်အမို့တို့ကလည်းကိုကိုချစ်လို့ခလို့ပြောတာမဟုတ်သူကလည်းအတင်းပြောတာအကျင့်ပါလို့ကိုကိုလည်းငါပြောသွားတာကွာတင်ပြီးသားဒီ life ကိုလည်း तू လည်းကြည့်ကြည့်မှာပေါ့နော်နောက်ကြလို့ရှင်ပေါ့ကြားပါကြည့်ပါဘာဖြစ်လို့ဆိုတော့ကျမအစပြောတာမဟုတ်ရှင်ရဲ့အနီးကလူတွေကကျမကိုလာပြောတာလာပြောတဲ့ဟာကိုကျမရှင်းဘက်ကယုံခဲ့တာအဲ့လာပါပဲကျမမအပြစ်ဆိုလို့ယုံမိတဲ့ပြစ်ကလေးတစ်ခုပဲရှိတာဒါပဲအော်တမလူလေးနဲ့လုံးမလုံးနဲ့လို့ဘာလို့ညာလို့ကိုကအများကြီးသူတို့ဆင်းရဲမောတိပါအဲဖက်ကြီးနိုင်ငယ်ငင်းတိကတကယ်ပါကြောင်ဝင်ကားလေးရတယ်ကားကြီးပြီးသွားရင်ကားကြီးသုံးကားရပြီပြင်ရင်ဇလန်းတို့ရမယ်အမမျိုးသားဟောင်းကနောက်မိမမယူသေးဘူးလားတဲ့အဲ့လိုစကားရပြန်ပြောပြဖို့တော်တော်ခက်တယ်ခုနအဲ့အဲ့မှလေအဲ့မှ तू ကမယူသေးဘူးဘာဖြစ်လို့လဲဆိုတော့ခုနအဲ့မှ तू အမျိုး तू ကိုလိုချင်တဲ့လူတွေရှိတယ်အဲ့လူတွေနဲ့ तू မတွေ့သေးလို့နေမှာကိုသားကောင်းရင်ငါတောင်းမှမှာလေကိုသားကောင်းရင်ငါတောင်းမှမှာငါပြောမိပြီမထော်သေး तू ကိုရဲလို့ချင်တဲ့လူတွေ तू ယူမှာပေါ့အဲ့လိုရှိမှာပေါ့သိရမလားအကားစားပါအင်းအဲ့ညာ तू လဲဆိုတော့လွယ်တာမဟုတ်လားနော်ဒီသားထားကြလွယ်လေဖြစ်လိုက်လို့ရတယ်အနာတော့ခကြီးကအရန်ပြောင်းပြန်ဖြစ်သွားပြီနော်သိလားခါကြလို့ရှင်ရှိတယ်တချို့ကကြာဥမာတချို့အိမ်တော်နေမှာဆိုလို့ရှင်ကွာတချို့ကယောက်ျားယူသွားတယ်တချို့ကမိန်းမယူသွားတယ်အဲ့တော့မယူဘဲကြံခဲ့တဲ့လူတွေကိုအမကြည့်ပါအိုးမသူကကြည့်ခလေးမျက်နှာထောက်ပြီးတော့ယောက်ျားမယူသေးဘူးသူ့ယောက်ျားတော့မိန်းမယူသွားပြီဥမာကြည့်ပါအိုးသူ့ရဲ့ဘာလဲသူ့ရဲ့မိန်းမကကြည့်ဟုတ်ဟိုခလေးမျက်နှာမထောက်ဘူးယောက်ျားယူသွားပြီသူ့ယောက်ျားကတော့မိန်းမမယူသေးဘူးတဲ့လောကကြီးမှာနည်းနေတာအများကြီးရှိတယ်။ကျေးဇူးပါမခံတိရနွယ်ထွန်းရင်လောကကြီးမှာနည်းနေတာအများကြီးရှိတယ်။ခစ်ကြီးကအရန်တို့တက်သွားတော့လေ။ခစ်ကြီးကအရန်တို့တက်သွားတော့အောင်စရတုတပ်ပမင်္ဂလာမှညာကြတာမဟုတ်ဘူး။ဒီတိုင်းလည်းကလုံးညာကြတာပါပဲ။အဲ့တော့ဘာလဲဆိုတော့ညော public မှာလူမြင်ကောင်းအောင်မလုပ်ဘူး။ကိုယ်စိတ်ရေးမှန်ပဲပြတယ်။ဒီစိတ်ရေးမှန်ကိုပြတယ်ဆိုတော့ကျွန်မရိုးသားပါတယ်ဆိုပြီးဇွတ်ဖြူစင်လုပ်တာမဟုတ်ဘူး။လောကကြီးမှာကိုယ့်လိုလူတွေအများကြီးရှိရဆိုတော့သိတယ်။အဲ့လူတွေကကိုယ့်လိုပဲစိတ်သက်သာရစေချင်လို့ကိုကဖွင့်ပြောတဲ့သဘောပဲ။ကိုယ့်လိုပဲအော်ငါတို့ပဲခံစားနေရတာမဟုတ်ပါဘူး။မယ်လိုဒီလည်းတလူရှိတာပဲဆိုတဲ့ဟာကိုအဲ့လိုရင်ပတ်ချင်းနီးတယ်ပေါ့ကွယ်။စိုက်တူတယ်ဆိုတော့ပြောပြချင်တာသိလား။အဲ့လိုမှမဟုတ်ပဲနဲ့မင်းသမီးလေးလိုမျိုးမျက်လွာလေးချာပဲလူကြားထဲမှာအဲ့လိုလေးနေပြီးတော့အော်ကမောလေးဒီလိုပါပဲဖြစ်တတ်ပါတဲ့မျိုးကကန်ခေရာကိုမျိုးဘကဘလို့ပဲကောင်းခဲ့ကောင်းခဲ့အဲ့လိုကြီးဒီမလုပ်ချင်ဘူးကိုကောင်းတာရှိတယ်ကိုဆိုးတာရှိတယ်ဒါပဲတိုင်းကပိုင်းတိုင်းရောရဲ့အင်းချမ်းမောင်ရဲ့ဝမုံဆွေရဲ့ကိုနေမျိုးအောင်ရဲ့ကိုခင်လိုင်းရဲ့ကမလေးပါသေးရဝဒီဟုတ်ကမလေးခင်ကြီးရတဲ့ကမလေးပြောဝိလာဝိလာဤပါရပြည့်ခါကြတော့ဘကမလေးပါသေးရဟမ်ချောတေးတေးလေးဟောနင်းနိုးနဲ့တေးတေးနဲ့သစ္စာကောင်းလေးရောမဟုတ်ဘူးချောဘူဘူခဏအင်းဟဲ့နာဘူပါရချစ်ဖို့ကောင်းလို့တို့ပါရသစ္စာကောင်းလေးအများကြီးပါကြတယ်သုံးကားပေါ့တော်တယ်မုံလာဦးတို့ရတယ်အများကြီးကောင်းဆန်းတယ်မုံလာဦးညစ်တငင်းတိပြောအပြောဘူးရှောက်ရက်ပြောပါမင်းကလေးနဲ့တဲ့ရွေးပါလားမင်းမပြောဘူးမင်းကလေးနဲ့တဲ့ပောက်ပန်းမြူညောင်ကျင်းမဘူးတမီးရယ်မင်းကလည်းမုတ်အချိုးရဆားတာများရယ်အဲ့တော့လူတွေကလေဟိုအင်တာဗျူးတစ်ခုရှိရမလားအစားဆုံးမကြည့်မယ်သူ့ကိုသူမျိုးရိုးမကောင်းလို့ပြောသွားတယ်တဲ့အဲ့ဒါပြောတဲ့လူတွေကတို့ကိုယ်တိုင်မျိုးမကောင်းဖြစ်နေရ။လူတွေကတို့ပြောတဲ့စကားနဲ့တို့စိတ်နေတထထဲမဲ့အဲ့ဒါ။တို့ပြန်ခံရတယ်။မနှွေးကျေးဇူးပါ။အဲ့တော့မြောက်ကွာ 100% တော့မကောင်းဘူးလေကြာ။အရန်ကောင်းမှလည်းအခုလောက်ဆိုတော့တော့မှဇန်နေကြွတာဇန်နေနဲ့ကြွတာနေယူတော့အရင်ကောင်းပြီး6ပြည့်ကင်းတဲ့လဲစင်တရားရည်ဟိုအရန်ရနေပြီဆိုရင်တော့အဲ့လိုဖြစ်နေမှာပေါ့။
လူပဲတည်ရမလားအကောင်းနဲ့စိတ်မွေးတယ်အခုလိုစိတ်စိတ်ယူပေါက်လာတဲ့ခါကျတော့အခုထမင်းစားယူလိုက်ကြီးထားလွင်ပြီးတော့အတင်းကြီးတွေပေါ်တင်နေပြောကုန်တော့တာပဲလေအဲ့လိုပဲဒါလူလေတည်လားလူစားလူပဲရှိတာပဲအရင်ကိုကောင်းတယ်လို့မပြောဘူးကိုစိုးတာကိုစိုးတယ်ပြောတာမကြက်ချစ်ထားတော့တာစောကျိုးပိုင်ရှင်ရတမရှိရယ်စောကျိုးရောက်နေသူကကြမ်းတော့တာဒီကနှစ်ချက်နင်းနေတယ်တချက်နင်းနေတယ်တဲ့သူတော်မရှူဆိုင်ပိုင်ရှင်ကกินได้จ้ะยังก้าวเลยหมูชุยเนี่ยหมูชุยเนี่ยยายยังใส่ชั้นน่ะเปาะนี่อ่ะเลยย้ายจ้ะดราม่าอะล่ะเปาะนี่อ่ะมิวอ่ะยีเว้ยเจ๊เปียๆมิวอ่ะยังนี่ไอ้โหลกูอ่ะเลยซุปเปอร์มินิมิขึ้นบ่ไม่ใช่อูผิดแล้วไม่ผิดจริงကိုရအနာကရွေချက်ကိုလည်းမရထိုင်စားတရားထိုင်မှလို့ထင်တာကိုလုံးစနေလုံးလေးနေပါလုံးပြီးတော့သမီးအကန်အကုန်လေးဖွင့်တော့ပါလားထိုင်စားတရားထိုင်အိမ်အိမ်ကိစ္စလို့တတော်တော့စားလိုက်ပြီပြတာပါဘီလလီတော့စလိုက်ပါဦးမယ်ပြီးသွားပါပြီเนาะဒီနေ့တော့စားပြီးွားပြီစားပြီးအိမ်ကသွားမယ်လေအိမ်ကသွားပြီးတော့အခုကမင်းမပြောတော့ဘူးမိသားလေးဖြေမယ်လာကြက်တလုံးကြက်ချင်းတော့ချင်းမဲ့ပုံမှာပဲမချင်းဘူးလားမစားသေးပဲနဲ့မချင်းဘူးလေကဲဆိုမချိုးပါဘူးချီယာဂျာမကာမန်တီနိုင်နေရနေဒါတို့ကတဘာဝရဲ့အဝအလှမဝထိုးတစ်ခါကတော့လွန်တစ်တော့လာချက်မကြီးလဲမကြီးဘောရိုးဆိုးတာဖွားကြီးအစာမမြင်ရတော့လို့ဇာခဏတပလို့သွားလို့သွားဒီဒီမထအဲ့ဒီမထရွှေပြေဒီချောင်းချောင်းထားစီရတယ်ခဏကိုင်းလိုက်မယ်ဒီလာချစ်ပါရဲ့အမလေးအမလေးပါစားရဲ့မမချိုးလေဟဲ့ချိုးလေဘယ်ချိုးမလားအမလေးမင်းဒီရဲ့ချိုးတယ်ဆိုပြီးကြွေးထက်လာအာအဲ့ဒါမှကော်ဖီကိုလေးရှိတယ်ဒါလေးချာပြီးမီးလေးဖွင့်လိုက်ပါလားဟဲ့အဲ့ကွန်လေးဖွင့်ပြပါစို့ဟောဖွင့်လိုက်မယ်ကိုကဝါရသမီးနေတော့တခါကြီးလာပေးပြီးတော့အဲ့အိမ်ထဲမှာနေချင်းမိွားချွေးမောင်ဘယ်ချိုးလားချိုးတယ်ဟာတလားဒီဆိုကဂျင်းရုပ်ဖြစ်နေတယ်နည်းချင်းတိမ်လုံးစားရမယန်းသီးချိုးတယ်ကွယ်ကိုယ့်အကြမှာချင်တယ်ဆိုတော့ဗိုက်တာမင်စီကျွေးဝစေချင်တဲ့သဘောနေမှာဒါလေးပိတ်လိုက်ပါအထက်ဟွာလေးကျော်ကိုရအမလေးကစ်ကိုလည်းမိလိုက်အောင်လေဝမုံချွေးဆိုရလဲအတော်လေးကိုစိတ်ပြီးတအားလာတယ်မင်းသမီးငငယ်တော့ตุงเงงๆတော့တော့ရိုက်ဖူးတယ်လေအမမကော်ဖီကွက်တွေထဲမှာตุงเงงๆတော့ဟာတကားတွေပဲရိုက်ဖူးတာကိုရီးယားမကြည့်ပါဘူးယူဆိုတာအဲ့ကောင်ဟာတကားတွေပဲရိုက်ဖူးတာဒါပေမဲ့အခုတကယ်ဒရမာရိုက်တဲ့အချိန်မှာဝမ်းမွှေးရွှေနေရတာအကောင်းလေစိတ်ချမ်းသာပြီးတော့အဲ့လိုမျိုးပေါ့နော်ဟိုစူပါမင်းသမီးနဲ့ရရတယ်ဆိုပြီးတော့ဖိအားလည်းမရှိဘူးဟီဟီခွီခွီနဲ့ပဲပျော့ပျော့ရွှေရွှေနဲ့ပဲပြီးသွားတယ်တော်တော်စိတ်ချမ်းသာကုန်ပါလားကောင်းတော့လိုက်မိလားဟိုမနေ့ကတဖြော်တာလေကော်ဖီကောင်းတော့လိုက်တယ်ဟာဖျားကြီးဟုတ်တယ်မင်းရှင်တို့ကဘန်ကောက်ပဲသွားနေပြီမတွေ့ရကြဘူးနော်တဲ့ရှောက်ပြောနော်သူကတော့ဒီမှာပဲနေခဲ့တယ်ဒီမှာပဲကြံနေရပေါ့နော်နေခဲ့တယ်ဆိုတော့သွားလည်းမနေနိုင်ပါဘူးဟိုမှာတကယ်တမ်းကြတော့လေအဲ့လိုရှိရဲ့အဲ့တော့ကြံတဲ့ဟိုမီဒီယာတွေမှာကွာမြန်မာမီဒီယာတွေဖြေတယ်ဆိုလို့ရှင်လေဒီမှာ
ဟို MC မှာမဖြည့်ဖြစ်ဘူးပေါ့နော်ရိုးသသားဝင်ခိုင်းတော့ MC အောက်ကရှိတဲ့ပရိသတ်တွေကိုကြောက်တာလည်းပါတယ်ကြောက်တယ်ဆိုတော့ကိုမမှန်လို့ကြောက်တာမဟုတ်ဘူးသူတို့အကုသိုလ်မရစေချင်တာပေါ့အလကားနေကိုထိုင်ဆဲနေတယ်မလားသူတို့တရားထိုင်လဲဆဲဘာလုပ်လဲဆဲညာလုပ်လဲဆဲဆိုတဲ့ခါကျတော့ဟုတ်တယ်ဟိုတစ်ခါတော့ဆစ်စစ်တာလာသေးတယ်မျိုးကိုကတော့ခဏခဏဆိုပတ်စံကုန်ပါဆိုလို့လေကုန်ပါဆိုလို့လေအလုပ်လဲပြန်ဝင်ရပြီဆိုတော့အဲ့တော့မျိုးကအဲ့လိုမျိုးပေါ့ MC မှာဖြေလို့ရှိရင်မြန်မာ celebrity မှာဖြေလို့ရှိရင်ကိုလူကြည့်များမယ်ဆိုတာသိရဲ့ဒါပေမဲ့လည်းသိရမလား၎င်းနေကိုဆဲခံရတာသူတို့လည်းအကူတော့ကိုဆဲလို့လည်းကွယ်ကိုယ်မှာကိုထမင်းကိုရှာစားနေရတာကိုဘာမှအလုံးလည်းမရောအရက်လည်းမရောစားရင်စားတဲ့အတိုင်းဝါမယ်ဝိတ်ချရင်ပိန်မယ်ဒါပေမဲ့အနေထိုင်ရင်သူတို့ကကိုကြောက်စိတ်နောက်ရှက်ဖြစ်အကူတွေရမှာဆိုလို့မျိုး MC ကိုတိတ်မဖြေဖြစ်ဘူးပေါ့နော်တော်တော်ဟာလာကတော့ဖြေတယ်ဖြေတယ်ဆိုတာကအမကိုလည်းတိတ်မဆဲကြဘူးအခုတို့တိတ်မရဘူးသူတို့တွေးတယ်ဘာညာပေါ့ဟိုခုနလိုပြောဆိုတာတွေကတော့ကိစ္စမရှိပါဘူးသူကိုသူဇေယိုက်ပဲမသိတယ်တို့သူကိုသူမျိုးမကောင်းဘူးသိတယ်အဲ့လောက်ကတော့ကိစ္စမရှိဘူးလေအဲ့ဒါတော့ဟိုဒါတော့သူ့ဟာနဲ့သူပဲလေအဲ့လိုမျိုးဆိုတော့တိုတဲကပြောရမယ်ဆိုလို့ရှိရင်တော့မျိုးရိုးကတအားကောင်းပါတယ်မွန်ကီမျိုးရိုးလေးသိရမလားလူလည်းလှတယ်မျိုးရိုးလည်းကောင်းတယ်ဒါပေမဲ့ကိုကကိုတကိုကြီးတကာရကိုတယောက်စာကိုကိုပြောတာကိုသည်100%ရာခိုင်နှုန်းပြည့်6ပြည့်ကင်းတလဲစင်ဘိုင်းကောင်းကြောက်ပြီးဖြူစင်လွန်းသူလေးမဟုတ်ဘူးဆိုတာကိုပြောပြတာတိလားအဲ့ဒါကအမှန်တိုင်းဝင်ခံတာအဲ့ဒါယူမှာကျမကမဟုတ်ပါဘူးဘာသာဆိုပြီးတော့မိခင်တယောက်အနေနဲ့မိခင်တယောက်တာဝန်ကျေဖို့ဆိုတာကဥပမာတချို့လင်မယားနှစ်ယောက်ရှိတယ်မှာကွာယောက်ျားရှာတယ်အဲပြီးလို့ရှိရင်မိမအိမ်မှာပဲနေပြီးတော့ချက်ပြုတ်ကျွေးမွေးအဲ့ဒါမျိုးကအိမ်မိခင်ကဆောက်ရှောက်နိုင်တယ်တချို့ဆိုလို့ရှိရင်လည်းဟိုဖေရောမေရောရှာတယ်အိမ်မှာကြီးတော်ကြီးတွေရှိတယ်ဘာရှိတယ်ညာရှိတယ်ဟုတ်တယ်တော်တော်နဲ့ရောက်တွေ့လို့ရှိရင် live လင်မယ် तू ကနည်းနည်း privacy ပိုကြိုက်လို့အဲ့တော့ဘလို့ကြီးတော်ကြီးတွေရှိတယ်တက်မလားဟိုအမဝန်းခွဲတွေရှိတယ်တချို့ဆိုနေမှာဆိုရင်ကွယ်အိမ်ဝိုင်းထဲမှာအိမ်ဝိုင်းအိမ်ဝိုင်းနေတယ်မှာကွာဘေးအိမ်မှာကြည့်လို့ရှိရင်လည်းကို့အမျိုးကောင်းရင်ကြည့်လဲကို့အမျိုးချင်းရင်ကြည့်လဲကို့အမျိုးနှစ်ချမ်းကျော်ချီလဲကို့အမျိုးကို့ကလေးကိုစိတ်ကြိုက်လွှတ်ထားလို့ရတယ်ကို့တွေတော့ကဒီလိုပဲကြီးလာတာလေဘာမှမဖြစ်ဘူးဘာမှမဲတပေါက်တော့ဆုံးခဲ့တာမဟုတ်ဘူးဟုတ်တယ်မလားအခုရန်ကုန်မြို့ကြီးမှာကျတော့မဲတပေါက်ဆုံးတယ်လို့တော့မပြောလို့ပါဘူးရန်ကုန်မြို့ကြီးဒါပေမဲ့ကြီးလိုက်ရင်တတိုင်းလုံးမှာကို့နဲ့သွေးတော်တာဆက်တာဘယ်သူရှိလို့လဲဘယ်သူမှမရှိဘူးသူနဲ့သူနဲ့အမျိုးမတော်သူနဲ့သူနဲ့အမျိုးမတော်ပြည့်ရခါကြဆိုရင်နေရလူတွေကလည်းရန်ကုန်ခေါ်ထားရင်မနေချင်ဘူးဒါအကုန်လုံးသိပါတယ်ကိုလည်းနေမှနေလာတဲ့လူနေတော့မှကွာကျွန်းပြန်ကိုကိုကျွန်းပြန်ရိုးရိုးနေတော့မှကျွန်းကပြန်ဟိုမြန်မာပြည်ရဲ့ဟိုပနာကထွက်နေတဲ့ကျွန်းကလေးကနေပြီးတော့ရှင်သန်ပေါက်ခွားကြီးပြင်းလာတဲ့လူကျွန်းပြန်ကြီးလေးသိလားအဲ့ဒီခါကျတော့အဲ့လိုပြောရင်လည်းဒီရုပ်ဒီရည်ဒီသားရည်နဲ့ဆိုလူတွေကမယုံကြပြန်အောင်ဆိုတော့အဲ့လိုမျိုးကျွန်းမှာရှင်သန်လာတဲ့လူဖြစ်နေတဲ့အခါကျတော့ကျမတို့ရန်ကုန်မြို့မှာကျတော့အဲ့လိုမျိုးဘေးမှာအဲ့ရဲ့အမနေမှာလည်းအမျိုးတွေရှိရယ်ကွယ်သိရမလားတွန်တေးတို့ဟိုပဲခရက်လမီတို့ဟိုတာကုန်းတို့ပါဆိုအကုန်လုံးကသူတို့ကခလေးကိုကိုထထောင်ငွေထားသေးတာကိုခလေးကိုလာထိန်းပေးနိုင်ဖို့နေသတာအရင်တော့ယောက်ျားယူပါဆိုသူတို့ပဲဖိအားပေးတာကိုဘဝကြီးမှာယူပါပြီးခလေးငွေတယောက်ငွေမလားချောတယ်နောက်တယောက်ငွေတော်သေးတယ်နောက်တယောက်ငွေမီလို့ပြီးလဲပြီးတော့ကိုခလေးထိန်းပေးမယ်တို့ကုန်းရေခလေးထိန်းပေးမယ်တို့သိရမလားဝိုင်းကြည့်ပေးမယ်ဆိုတော့အတော်အပြိုကြီးတွေအမဝမ်းခွဲအပြိုကြီးတွေဗမာလုံးအခုကို့အိမ်မှာအခုကိုနဲ့ဟိုတစိမ်းကောင်မလေးတယောက်ပဲရှိတယ်ဒါတော့မှ तू ကကို့ကိုအဆတ်ဆအရာရာလိုက်လုပေးလို့သိလားနှုတ်ပဆိုလို့ရှင်လေ तू များဆိုကို့ကိုတတ်သွားလို့သေဝါကြာပြီကို့ဘဝကြီးအဲ့တော့အဲ့ခါကျတော့ဘသူမှဝိုင်းပြီးတော့ကြည့်ပေးမယ်လူမရှိဘူးကို့ကလည်းအလုံးလုံးမှထမင်းစားရမှာလေနော်အဲ့တော့အလုံးထွက်လောက်ကမယ်အလုံးထွက်လောက်တယ်အဲ့တော့တားလည်းသူကတားအကြောင်းရှင်ရှိတယ်သူမနဲ့ကြောင်းသွားရှိတယ်မနဲ့ကြောင်းအင်္ဂလိပ်ကြောင်းနေခင်းတရုတ်ကြောင်းပြီးအိမ်မှာကျူရှင်ဘာညာမှာကြတော့သူ့ဖေနဲ့သွားထားတာပိုကောင်းတယ်လေအိမ်မှာကလူကြီးရှိတော့အဟန့်ရှိတယ်သူဟိုမှာဆိုလို့ရှင်ကွာအဖိုးအဖွားရှိတယ်ပြီးရင်အိမ်မှာကောင်မလေးတယောက်ရှိတယ်မျိုးကကောင်မလေးတယောက်ထည့်ပေးလိုက်တယ်သူ့ဖေကအမအလုပ်သွားသူ့ဖေကအလုပ်သွားအောင်ခရီးသွားအောင်24နိုင်လုံးသွားအောင်သူ့ဖေကအဲ့သူတို့အိမ်ကိုပြန်မလာနဲ့အောင်နောက်ဆုံးရုပ်ဆွာဆုံးသူ့အဖေကသူတို့အိမ်မှာမနေနဲ့အောင်သူ့အဖေရဲ့အဖေမေးရှိမယ်ကောင်မလေးနှစ်ယောက်ခိုင်းဆရာနှစ်ယောက်ရှိမယ်နောက်ကားဆရာတစ်ယောက်ရှိတယ်၅ယောက်ပဲအဲ့ခလေးက channel မှာဆော့မယ်စပိန်နဲ့ရှောက်နေမယ်ဘာညာအဆင်ပြေသေးကဲကျမအိမ်ကျမနဲ့ကောင်မလေးနှစ်ယောက်ပဲရှိတယ်ကျမကအလုပ်သွားတယ် makeup ဆရာကြီးနဲ့သွားအိမ်မှာကောင်မလေးတစ်ယောက်ပဲ channel ဒီကောင်မလေးကကျမတောင်းနိုင်မှာမလို့လားပြောပြောလူဆိုတာဘယ်လိုပဲချစ်ချစ်ခင်ခင်ထားထားဟိုအိမ်ရခလေးကိုလည်းကိုညီမလေးလိုပဲကိုကထားထားလဲသူတို့ရဲ့စိတ်ထဲမှာသိရမလားအိမ်ရှင်ရဲ့ကလေးကိုပြန်မပြောရဘူးပြန်မလုပ်ရဘူးဆိုတော့အတိအရသူတို့မှရှိပြီးသားအဲ့တော့ကိုကအလုံသမားခေါ်ရဆိုပေမဲ့လည်းအလုံသမားကိုသွားပြီးတော့ဖိနှိပ်ထားလို့မရဘူးလူတွေရဲ့ဘဝကိုပျော်ရွှင်အောင်ထားရမယ်သိလားအဲ့ဒီခါကျတော့
ိုမှာကျတော့သူ့အဖိုးဖွားလေးနဲ့အဲအိမ်မှာသူ့ရဲ့ဟိုငငယ်ကထိုင်းတဲ့တယောက်ရှိရဲ့အဲ့ဒါလည်းနဲ့ဆိုအဆင်ပြေရဲ့လေပြပြခင်ကအဲ့ဒါပဲခလေးကိုတာဝန်မယူခြင်းဘူးလို့ခလေးကိုဘာမဖြစ်ခြင်းဘူးလို့ဘာလို့ညာတော့မသိလို့ရှိရင်ကျမကတော့ခလေးကိုလက်လို့ဆိုပဲပေးလိုက်ပြီးတားလေးနဲ့မေမေနဲ့ကအမွေပြဲဆိုပြီးတော့ကိုကပဲလှုပ်လိုက်တယ်လို့မျိုးတတ်တတ်ကြီးအဲ့ဒါဂျားထဲမှာသူတအားပူပန်နေရအဲ့လိုတအားပူပန်နေတဲ့လူတွေကိုကျမပြောချင်တယ်ကျမတားရဲ့တလားစားစီခလေးကိုပို့ပေးကြပါလားလို့ဂျပန်စားလေးတရုတ်စားလေးဂျပန်အမေသားပိုးလေးပဲပို့ပေးကျမသားလေးတို့အဲ့လူတွေပြောချင်တာသူတို့ကပူပန်နေလို့အဲ့လိုမျိုးပေါ့အမေကျမနဲ့နေမယ်တားပျက်စီးမယ်လို့ဘာလို့ညာတော့ကျမဘာလုပ်နေလို့လဲပျက်စီးခြင်းနဲ့ခလေးကတခါကြလို့ရှင်ဗုဒ္ဓဘာသာဆိုရင်သိတယ်เนาะကံကံရေကျိုးပဲပျက်စီးခြင်းနဲ့ခလေးကចောင်းអុសៀសៀមាយីရဲ့តាသမီးလည်းပျက်စီးတာပဲသိလားမပျက်စီးခြင်းနဲ့သူကဟိုအိမ်ရထွက်လာတဲ့ခလေးကလည်းမပျက်စီးခြင်းနဲ့လူကသူ့ဟာသူမပျက်စီးဘူးသိလားဒါပေမဲ့အဲ့ဒါဘာလဲဆိုတော့မိဘရဲ့ mindset ပေါ်မှာလည်းမူတည်သေးတယ်သိလားအဲ့လိုတော့ရှိတာเนาะအဲ့ဒါမှမလို့ပျက်စီးမယ်တော့မသိမကိုကပဲပျက်စီးညာဟာကြီးကြာတာပဲပြောရှိသေးတဲ့အခြေရဘာလဲအနုပညာလောကစဝင်နေ HIV Center မှာ volunteer လုပ်ပေးရလေပြပြမယ်ကျမရဲ့ကျမကစာတာကျမကဒီဘဝမှာကျမလူကောင်းတော့ကျမကလာပြောလို့မရဘူးကျမအတိတ်ဘဝမှာတော့ကျမစိုးရိမ်စိုးခဲ့အတိတ်ဆိုတာဟိုတမြန်သေးပြီးသားဘဝမှာပေါ့ကော်ကျမငငယ်တော့ HIV Center မှာကျမ volunteer လုပ်ပေးရသလားပတ်စံလည်းမရဘူးကွကိုလည်းစိုက်ပေးရသေးတယ်ပြီးတော့နမကောင်းကရသေးရတာ melody ရတယ် HIV ဖြစ်နေရတယ်ဟောတော melody က HIV ဖြစ်နေရတယ်ဟောတော့အဲ့ဒါဟုတ်လုံးပြည်ရတယ်အကုန်ကူးကြပြီရှင်တို့လည်းကျမလည်းမယ်လိုဒီရတဲ့ HIV ဖြစ်နေတယ်ဆိုဟောတော့ HIV ဖြစ်နေတယ်ဆိုအဲ့တော့ဂျပိန်လေးလေပပိန်လေးကိုမယ်လိုဒီရတဲ့ HIV ဖြစ်နေဆိုအော်အဲ့တော့ကတော့ကိုကမိမိပြပြပွဲအဲ့ပြီးလဲပြီးရောအိမ်တော်တွေပါအကြခလေးတွေပါလည်းမွေးလိုက်ပြီးတော့ချောချောမောမောသားလေးကလည်းကျမဝါဖြူအလှတိုးပြီးတော့ကျမကလည်းဆေးကိုကျမ6လတစ်ချိန်တစ်နှစ်တစ်ချိန်တော့ဆက်တယ်မဆက်ဘူးဆိုတစ်နှစ်တစ်ချိန်ကတော့အမြဲတမ်းဆက်တယ်အာတအားပြောနိုင်တယ်အသက်ကြီးတော့တအားပြောနိုင်တာဘာလို့ဆိုကိုယ့်အိမ်မှာပြောစရာကိုယ့်နဲ့ကောင်မလေးညက်ပဲရှိတယ်သူကခဏခဏပြောလို့မရဘူးလေပြောရင်ကိုယ့်အိမ်မှာမနေတော့လို့ဆိုရင်ကိုယ့်ကိုကူမဲ့လို့မရှိတော့ဘူးဓမ္မကျတော့ live ပေါ်မှာကျတော့တယောက်စင်းတယောက်တန်းနဲ့အားလုံးနားထောင်လို့ရတယ်အပြင်းပြေတာပေါ့ဒါအတင်းပြောနေတဲ့အစ်စ်ပဲဟာယောအဲ့နဲ့ကလေးပိုင်းလည်းမွေးပြီကွယ်ကိုလည်းပုံမှန်6လတစ်ချိန်မစစ်ဘူးဆိုတော့တစ်နှစ်ချိန်တော့ပုံမှန်စစ်တယ်ကွာသလားအဲ့တော့အဲ့ဟိုဟာတွေက26ပေါ့နော်အနုပညာလောကလည်းဆက်ရောက်တော့မယ်လိုအဲ့ဟို HIV Center မှာ volunteer လောက်အပ်ပြီးသွားလုပ်တဲ့ဟာကိုကျမကမယ်လိုဒီရတဲ့ HIV ဖြစ်နေရတယ်ဘလောက်တောင်ကိုယ်ချစ်ကြလဲဆိုတာနော်အာပြီးတယ်ပြီးသွားမှကလေးပိုင်းမွေးပါညာပြီးမကြောက်မနစ်ကမှတခါမနစ်ကမှတခါမယ်လိုဒီရတဲ့ HIV ဖြစ်နေဟော့တော့လာခဲ့ပါလားကွင်းရဲ့ဟော့တော့သူ့ရဲ့ HIV ကလည်းဟို15နှစ်လောက်ချားပြီးတခါပေါ့သူ့ရဲ့အဲမီရောင်ရောက်နေပြီတက်လာသူတို့ကလည်းကိုယ်လေး HIV တခါပေးဖြစ်ပြီး15နှစ်လောက်တခါပြောက်သွားကိုယ်လည်းလင်းယူသားမွေးပါညာကလေးတွေပါရပြီအဲတခါအိမ်တော်တွေကွဲပြီးတော့အခုကြတခါမနစ်ကတော့တခါ HIV တခါပြန်ပေးဖြစ်တအားကြီးပေးဖြစ်တာနော်သိလားဟိုလေသူတို့ဖြစ်စီချင်တာပေါ့ပြီးဟိုဟာလေးလှုပ်ရှားခိုင်းဒီဟာလေးလှုပ်ရှားခိုင်းဟိုယောဂလေးဖြစ်ခိုင်းဒီဟာယောဂလေးဖြစ်ခိုင်းမမိုးဘူးလားလို့အဲ့ဒါကြတော့မပင်မဲဘူးလားနော်အဲ့လိုမျိုးပေါ့ဟိုပြောပြချင်တာလေကိုယ့်ရဲ့ဇာတာမှာကိုယ်ကအတိတ်ဘဝမှာအဲ့လိုမျိုးပေါ့နော်ဟိုပြီးခဲ့တဲ့ဘဝမှာမယ်လိုဒီမဟုတ်သေးတဲ့ပြီးခဲ့တဲ့ဟိုရှစ်တဘဝပေါ်မှာတော့ကိုယ်ကမကောင်းခဲ့ဘူးထင်ပါတယ်သီလားကိုယ်ဆိုရင် HIV ဖြစ်ခိုင်းရတာနဲ့ဟိုလူနဲ့ပေးစားနဲ့ဒီလူနဲ့ပေးစားနဲ့အဲ့လိုမျိုးပေါ့အဲ့ပြောပြချင်တာအဓိကတော့လက်တွေ့ကြကြပဲတွေးတယ်ဟိုပြိတ္တကြီးကကိုယ့်ကိုချစ်ဖို့ကကိုကမျက်နှာဖုံးကြီးနဲ့လည်းမနေခြင်းဘူးကိုရဲ့အခုဖြစ်တဲ့ဟာလေးကတော့တေးကြတယ်မျိုးကဘိုင်းကောင်းကြောက်ပြီးအရင်အိမ်ရေရှင်မာလေးတော့မဟုတ်ဘူးဒုတ်ထိုးအိုးပေါက်ပြောတတ်တယ်ကိုကလည်းစတယ်ဒါတိုင်းရင်သူမို့လို့ဆိုပြီးတော့လည်းမပြောချင်ပါဘူးတိုင်းရင်သူထဲမှာရင်ကျေးလိမ်မာတဲ့လူတွေလည်းအများကြီးပါကိုကတော့မွန်ကရင်ဖြစ်တဲ့အတွက်စဉ်းစားတာကြီးလိုက်တော့ပြီးရဲ့အခါကျတော့ကိုကဟိုစကရေကဟိုဟုတ်ကဲ့ပါရှင်တော်လိုက်ဥပမရှင်ဟုတ်ကဲ့ပါအဲ့လိုမျိုးတွေရှင်တန်ခဲ့တယ်လို့လည်းမဟုတ်ပါဘူးเนาะကိုပါကိုလည်းကိုစူးစမ်းတာတွေဘဝမှာစူးစမ်းတာအများကြီးရှိသလိုအမားတွေလည်းအများကြီးရှိပါတယ်အဲ့အမားတွေအများကြီးမှာသူများဘဝကိုဖျက်ဆီးတာသူများဘဝကိုဒုက္ခရောက်တာသူများရဲ့ငွေကြီးကိုလိမ်လည်တာချူစားတာဘာမှလည်းမရှိဘူးတချို့ဟာတွေကမရှင်းတော့ဘူးဆိုတာကချော်ကီချက်ကိုယောဂီမနော်ကူးခြင်းလို့မနော်ကူးတော့တာပဲရှိတယ်ကိုမမော်ကားနေဘူးเนาะမမားနေဘူးဒါမဲ့ဟိုလက်ရှိကိုပြစ်စုတ်ပယ်ဟိုပဲတက်တက်ရှုပ်ပြီးနေလိုက်တဲ့သဘောပဲရှိတာအဲ့တော့ဘယ်လိုခေါ်မလဲနောက်ဆုံးမှဟိုဘယ်လိုခေါ်မလဲအဆုံးတက်က
ဘယ်လိုလဲဆိုတာအရေးကြီးတယ်ဒီခါကျကျွန်တော်တို့တာထွက်ကိုပဲလူလဲစိတ်ဝင်စားကြတယ်နောက်ဆုံး final ပန်းဝင်သွားတာဘယ်သူမှတိတ်မကြည့်ကြတော့ဘူးလေနော်ဆိုတော့အဲ့ခါကျအဲ့လိုတော့ရှိတာပေါ့အဲ့ပြောချင်တာကကျွန်မဒီအရန်ပေါ့ inducent လေးမဟုတ်ပါဘူးကျွန်မဒီအရန်ပွင့်ပွင့်လင်းလင်းပြောတတ်တယ်ကိုယ့်ရဲ့ပွင့်လင်းမှုစီလဲဟန်ဆောင်တာလဲမဟုတ်ပါဘူးဖျားတရားလုတ်တဲ့ချိန်လုတ်တယ်အဲ့ဒါဖျားတရားတကယ်လုတ်တာပါအခုအတခုမှဟန်ဆောင်ပြီးတော့အတင်းပြောတာလည်းမရှိပေါ်တင်ပြောတာပါဖျားတရားလုံးဝင်လဲတကယ်လုတ်တာပါအဲ့တော့ကျွန်မရဲ့လုံဆောင်မှုတွေအကုန်လုံးဒီအမှန်ကန်ပါပဲအဲ့တော့လက်တွေ့ကြကြလောက်တာပါပုံမြင်လေးရတော့ဒါပါပဲရှင်ဖိုင်လဲသွားသွားပြီကော်ဖီလဲမျောနေကော်ဖီလဲမတိုက်သေးဘူးမာကြီးတမီးကော်ဖီတိုက်အောင်ကော်ဖီလဲမျောနေပါပြီနောက်ပြတော်မျိုးရဲ့သချင်းလေးကို for you ဆိုတဲ့သချင်းလေးမြန်မာမောင်ကြီးထားတဲ့သချင်းလေးကိုကိုကတော့အသက်ကြီးပါပြီဒါပေမဲ့အဲအသေးလေးကနှုတ်တယ်ပေါ့အသေးလေးလို့ဆိုရည်ကြထားချင်တာပြောတာမဟုတ်ဘူးเนาะနှလုံးသားနုနုညံ့ညံ့ခံစားရတယ်အဲ့တော့ချစ်သချင်းချစ်စရာကောင်းတဲ့သချင်းလေးကိုဒီတွဲမှာပဲဒီအတွင်းဒီအတွင်းဒီတွင်းနဲ့မှာပဲထွက်ပါပဲမြန်မြန်အဆုံးထွက်ဖို့ကြိုးစားနေပါတယ်ကိုယ်တိုင်လည်းဝင်ပြီး edit လုပ်နေပါတယ်writer လဲ writer လဲအဲ့လိုပေါ့ဗာလဲသူကနိုင်ငံတကာက writer လို့တော့ writer ပေါ့လေနော်နိုင်ငံတကာ writer လဲဒီမွန်ကရင်မနဲ့တွေ့မှာပဲတော်တော်စပင်မွေးရတော်တော်ပြောင်းတော့ပြီးကိုကလည်းတအားရစ်တာကိုမကြိုက်မချင်းကိုပြန်ပြီးဆက်တယ်ပြန်ပြီးလှုပ်တယ်အဲ့လိုအဓိကတော့ပြိသက်ကိုအဲ့လိုပေါ့ဘယ်လိုခေါ်မလဲအဲ့လိုဟိုစိတ်ညစ်စရာမပေးချင်ဘူးကွာအဲ့လိုကျေးဇူးပါမတ်သက်ထားဆိုင်ရင်အဲ့လိုအဆင်ပြေတဲ့ဟာလေးစိတ်ချမ်းသာတဲ့ဟာလေးပဲပြချင်တာပါအဲ့တော့မကြခင်ထွက်လာတဲ့ for you တချင်းလေးကိုလည်းကြည့်ပြီးတော့အပန်းဖြေနိုင်ပါစေလို့မျှော်လင့်ပါတယ်။တခြင်းလဲထပ်လုပ်ထားရှိပါသေးတယ်။အားလုံးချစ်ပါတယ်။အဖွားကြီးအချစ်တခြင်းလေးတွေဆိုတာကိုအားပေးကြပါနော်။ Love you ။အားလုံးတက်ရှိကြမှာဆေးချမ်းသာလိုရဆန္ဒပြည့်စုံပါစေ။ဘဝကိုပျော့ပျော့ရွှင်ရွှင်ပေါ့ပေါ့ပါပါနဲ့ဖြတ်သန်းနိုင်ကြပါစေ။မိမှန်ကြပါစေ။